Hello, အားလုံးပဲမင်္ဂလာပါပြီးခဲ့တဲ့ tutorial မှာ origin code BGP origin code ဆိုတာကိုရှင်းပြခဲ့ပြီးအခုကျွန်တော်ရှင်းပြမှာကတော့ BGP Path backselection ထဲမှာ THC discriminator လို့ခေါ်တဲ့ MED ဆိုတဲ့အကြောင်းရှင်းပြပါပါ MED ရဲ့အကြောင်းကိုရှင်းပြဖို့အတွက်ကျွန်တော်လက်ရှိဒီ topology ပေါ်တာ5လုံးနဲ့ run ထားတယ် AS 4ခုရှိရပါတော့ဒီ topology ကိုကျွန်တော်မရှင်းပြခင်မှာ MED အကြောင်းကိုကျွန်တော်ရှင်းပြမယ် theory အနေနဲ့ MED ကိုကျွန်တော်တို့ Cisco ကတော့ metric လို့လည်းပြောကြတာပါနော် Cisco ခေါ်နေတဲ့ sound metric ပေါ့ဒီကောင်ကိုကျွန်တော်တို့ကဒီမှာဆိုကြပါစို့ R1 ပေါ့နော် R1 ကနေပြီးတော့ R4 ရဲ့ loopback 0နဲ့ loopback 1ကိုကျွန်တော်တို့သွားနေတယ်ဆိုလို့ရှိရင်ဒီ AS BGP AS 23 R2 နဲ့ R3 ရှိရဲ့ AS ကိုဖြတ်သွားတဲ့အခါမှာ link 2 link ရှိရဲ့link ရှိတဲ့အခါမှာ R2 နဲ့ R3 ကဒီ R4 ကနေပြီးတော့ advertise လုပ်လာတဲ့ loopback 0နဲ့ loopback 1ရဲ့network address တွေကို R1 ကိုပေးတဲ့အခါမှာ R1 ကနေပြီးတော့လာလို့ရတဲ့လမ်းကြောင်း2ကြောင်းရှိတဲ့ဘယ်လမ်းကြောင်းကနေပြီးတော့လာစေချင်လဲဆိုတာကိုကျွန်တော်က R1 ကိုပြောဖို့ကျွန်တော် MED value ကိုသုံးနိုင်တယ်ပြီးတော့ရင်ဒီ R2 နဲ့ R3 ဒီ BGP AS23 ကနေပြီးတော့ advertise လုပ်တဲ့ MED value တွေ can exchange between autonomous system ဆိုတော့သူကနေပြီး advertise လုပ်လိုက်တဲ့ AS တွေနဲ့သူက exchange လုပ်နိုင်တယ်သူ AS23 ကနေ advertise လုပ်လိုက်တဲ့ဒီ MED value ဒီ AS သူ advertise လုပ်လိုက်တဲ့ AS မှာသူကရနိုင်တယ် exchange လုပ်လို့ရပေါ့ lowest value is preferred by သူကဒီ MED value နည်းတဲ့ဘက်ဒီပို့ပြီးတော့ prefer ဖြစ်မယ် okay propagate to all router within the node AS တကယ်လို့ကျွန်တော်တို့ AS23 ကနေပြီးတော့ advertise လုပ်တဲ့ MED value ဒီ AS1 ကို advertise လုပ်တဲ့ဆိုရင် AS1 မှာရှိတဲ့ router ဒီမှာတော့တစ်လုံးနဲ့ရှိတယ်တကယ်လို့ router 3လုံး4လုံးရှိခဲ့တယ်ဆိုရင်အဲ့3လုံး4လုံးရှိဖို့သူက propagate အဲ့ကျန်တဲ့ router တွေမှာလည်းဒီ MED value ကိုလက်ခံရရှိမယ်ဒါပေမဲ့သူကနေမှတစ်ဆင့်ထပ်ပြီးသွားတယ်မှာအခု BGP AS5 ဆိုလို့ရှိရင် AS5 ကိုဒီ MED value ကထပ်ပြီးတော့ advertise မလုပ်ဘူးအဲ့ဒါကြောင့်မို့သူနဲ့ neighbor လုပ်တဲ့ဒီ AS ကိုပဲသူက propagate လုပ်ပြီးတော့သူကနေတစ်ဆင့်ထပ်သွားတဲ့ AS ကိုထပ်မသွားတော့ဒါကိုပြောချင်တာဒီအချက်၄ချက် MED ပတ်သက်ပြီးမှတ်ထားအောင်အခုကျွန်တော်ဒီ topology မှာ R4 မှာ loopback 0နဲ့ loopback 1ကို BGP ရဲ့ network နဲ့ advertise လုပ်ထားတယ်ဘယ်လို advertise လုပ်လဲဆိုလို့ရှိရင် AS4 ကနေ AS23 ကို advertise လုပ်ထားတယ် AS4 နဲ့ AS23 ကို eBGP ရန်ထားတယ် R2 နဲ့ R3 ကိုကျတော့ iBGP ရန်ထားတယ်ဒီ AS23 နဲ့ AS1 နဲ့ကို eBGP ရန်ထားတယ်ထို့အတိုင်း AS1 နဲ့ AS5 ကို eBGP ရန်ထားတယ်အဲ့တော့ပုံမှန်လက်ရှိအခြေအနေမှာ R1 ကဒီ loopback 0 R4 ရဲ့ loopback 0နဲ့ loopback 1ကိုကျွန်တော်တို့သွားလို့ရတဲ့လမ်းကြောင်း2ကြောင်းတွေ့ရလိမ့်မယ်show BGP ဆိုပြီးကြည့်ရလို့ရှိရင်ဒီမှာ loopback 0ကိုသွားလို့ရတဲ့လမ်းကြောင်း2ကြောင်းရှိတယ် R1 ကနေ R2 ကိုသွားမယ် R1 ကနေ R3 ကနေသွားပြီးတော့သွားမယ်နှစ်လမ်းကြောင်းရှိမယ်44 loopback 1ကိုသွားခြင်းလည်းဒီမှာလမ်းကြောင်း2ကြောင်း R2 ကနေသွားတဲ့လမ်းကြောင်းရှိမယ် R3 ကနေသွားတဲ့လမ်းကြောင်းရှိမယ်အဲ့မှာလက်ရှိမှာတော့ best route ဒီ R2 ကနေသွားတဲ့လမ်းကြောင်းဒီ best route loopback 0 loopback 1ကို R1 ကနေသွားခြင်း R2 ကနေပဲသွားတယ်ကျွန်တော်ဒီဘက်မှာ serial link ရှိတယ်ကျွန်တော်အခုဒီမှာကျတော့ requirement manager ကိုလုပ်ထားတယ်ဒီ lab အတွက်ကျွန်တော် 4.4.4.4 ဒီ loopback 0 R4 ရဲ့ loopback 0ကို R1 ကနေသွားခြင်းလဲဆိုလို့ရှိရင် R3 ဘက်ကနေပဲသွားခြင်းတယ် best route ကို R3 အဖြစ်ပြောင်းနေတယ် 44.44.44.0 network ဒီ loopback 1 R4 ရဲ့ loopback 1ကိုသွားခြင်းနော် R2 ဘက်ကသွားခြင်းတယ်အဲ့ဒါကို R1 ကိုကျွန်တော်တို့ကပြောရမှာအဲ့လိုသွားခြင်း R4 ရဲ့ loopback 0ကိုသွားခြင်း R3 ဘက်ကနေသွား R4 ရဲ့ loopback 1ကိုသွားခြင်း R2 ဘက်ကသွားဆိုပြီးတော့ AS23 မှာရှိတဲ့ R2 နဲ့ R3 က R1 ကို
immediate value သုံးပြီးတော့ပြောမှာအဲ့တော့ကျွန်တော် immediate value ကို configure လုပ်မယ် immediate value ကို configure လုပ်ဖို့အတွက်ကျွန်တော်တို့ကဒီ loop back 0နဲ့ loop back 1ရဲ့ဒီ prefix တွေကိုကျွန်တော် access လေးသုံးပြီးတော့ရေးလို့ရတယ် prefix လေးသုံးပြီးတော့ရေးလို့ရတယ်ပြီးသွားတဲ့အခါမှာအဲ့ဒီ list ကိုကျွန်တော် round man နဲ့ associate လုပ်မယ် round man နဲ့တွဲပြီးတော့မှဒီ IP address တောင်မှဒီ prefix နဲ့လာလို့ရှိရင်ဒီ round man ထဲကိုထည့်မယ်ဒီ round man မှာထည့်ပြီးပါလို့ရှိရင်အဲ့ဒီ prefix နဲ့လာတဲ့ဟာတွေ့ရမယ်ဒီ immediate value ကိုထည့်ပြီးဒီကလေးဒီဘက်တခြား value တခြားဒီ prefix လာဆိုရင်တခြား value ကိုထည့်ပြီးဆိုပြီးတော့ R1 ကိုကြည့်ရမယ်ပြီးတော့ R1 ကသူရတဲ့ immediate value ကိုမတည်ပြီးတော့သူသွားခြင်းတဲ့လမ်းကြောင်းကိုယူနေမယ်အဲ့တော့ပထမဆုံးကျွန်တော်တို့ပတ်နေဟိုထဲမှာထည့်ပြီးရေးမယ်ကျွန်တော်ပါရေးမယ်ဆိုလို့ရှိရင် R2 အတွက်ရင်ကိုရေးမယ်ဒီကျွန်တော်ကဒီမှာ prefix လေးနဲ့ရေးမယ် prefix links okay next 4ဒါနဲ့ကျွန်တော်က 4.4.4.4/32 okay R4 ရဲ့ capacity ကိုကျွန်တော်တို့ကသုံးချင်တာအဲ့တော့ဒါတွေ့ရင် round map map 4 done okay match the address prefix list map 4 okay ဒီ prefix နဲ့တွေ့လို့ရှိရင်ဘာလို့ set set metric အနည်းဆုံးဒီ prefer ဖြစ်ဆုံးအကြောင်းဒီမှာ150ဆိုပြီးပေးလိုက်မယ်ပြီးရရင်ကျန်တဲ့ဟာတွေကိုကျွန်တော်ကဒီတိုင်းပဲထားမယ် okayဒီတိုင်းထားကျွန်တော်တို့လုပ်ထားလိုက်မယ်ဒါပြီး R3 မှာကျွန်တော် configure လုပ်ပါပြီးသွားရင် R2 အတွက်ကျွန်တော် configure လုပ်မယ်တိုင်းပဲကျွန်တော်ဒါကို copy လုပ်လိုက်မယ်အချိန်တော့သက်သာအောင် R3 မှာကျတော့သူက sorry ဒီအပေါ်ကကောင်လေးကျွန်တော် 4.4.4 ကိုကျွန်တော်ပြန်လာကြတယ် R3 ကနေလာကြတဲ့ကြောင့်150ဆိုပြီးထားပြီးတော့ကျန်တဲ့ဟာလေးဆိုရင်ကျန်တဲ့ဟာဆိုတာဒီ loop back 1ဆိုရင်900ထားအဲတော့ဒီကောင်ပြောင်းပြန်ထားမှရ okay ဒီမှာဆိုလို့ရှိရင်ဒါနဲ့တူလို့ရှိရင်ကောင်း900ထားနိုင်မယ်ကျန်တဲ့ဆိုရင်150လို့ထားတယ် okay ဒီကောင်ကိုကျွန်တော် R3 မှာပါပြီးတော့ configure လုပ် paste okay ဒါကို R2 မှာ configure လုပ် okay ဒါဆိုလို့ရှိရင်ကျွန်တော်တို့ပြီးသားပြီ round prefix နဲ့ round နဲ့ configure လုပ်ပြီးသားပြီပြီးရင်ကျွန်တော်တို့ BGP မှာသွားပြီးတော့ advertise ဒီ round map ကို advertise လုပ်ပြရမယ်အဲ့တော့ R2 ကနေပြီးတော့ဒီဘက်လို့ R1 ကိုဒီဘက်လို့ထားတာထွဲတော့1ကြည့်မယ်ဟုတ်လားကြည့်ရမယ် okay နားမလဲအဲ့တော့ကျွန်တော်ကသွားပြီးတော့ MV value ကို round map value ကိုထည့်မယ်မထည့်ခင်မှာကျွန်တော် MV value ကိုတစ်ခေါက်ပြန်ပြီးတော့ဒီမှာ R1 ရဲ့အနေနဲ့ရမယ် MV value တစ်ချက်တော့ကြည့်မယ်နော်ကြည့်4.4.4 နဲ့ 44.44.4 မှာ metric value တွေဘာမှမရှိသေးဘူး
ကျွန်တော်ထည့်ပြီးသွားတဲ့အချိန်မှာ250နဲ့900ဆိုပြီးပေါ်လာလိမ့်မယ်အဲ့ဒီမှာထည့်မယ် router BGP 23ဒီမှာကထွဲတော့1ကိုကျွန်တော်က router 1ကို right လုပ်ပါ paste up okay ဒီသွားရင် router 3 3မှာကျတော့ဒီလေးလေးထား3 30တော့1တော့1နဲ့4တော့ထားဆိုတော့ပြန်စစ်မယ် okay ဟုတ်ပြီအဲ့တော့ကျွန်တော်တို့က router 3ကိုသားပြီးတော့ကျင်းရမယ်ဒီက30တော့30နဲ့30တော့1 brown man therefore up okay right so BGP ကို update မြင်ဖြစ်အောင်ကျွန်တော် software လုပ်လိုက်မယ်အဲ့တော့အခုကျွန်တော် configure လုပ်ပြီးတော့ပြီးသွားတဲ့အချိန်မှာကျွန်တော်ရဲ့ configuration ကဘာလို့ဆိုချင်တာလဲဆိုလို့ရှိရင်ဒီမှာဒီအခုကျွန်တော် highlight ပြထားတဲ့အတိုင်း R4 ရဲ့ loopback 0ကိုသွားခြင်း R3 ကနေသွားမယ်ဘာလို့လဲဆိုတော့ R3 ရဲ့ဒီ R1 ကနေပြီးတော့မြင်ရမှာ loopback 0 address ပေါ့နော် R4 ရဲ့ loopback 0ကိုမြင်ရမှာ R3 ဘက်ကသွားရင် MIDI value 250 R2 ဘက်ကသွားရင်500 okay ဒီမှာတခြားပေါ့နော်ဒီမှာပြောရမယ်ဆိုရင် other prefix ဆိုတာပုံမှန်လေးအဲ့ဒါကျွန်တော်ဒီမှာ specific prefix ရေးမထားဘူး full မဟုတ်တဲ့ land route တွေဆိုလို့ရှိရင် R2 ဘက်ကသွားဘာလို့လဲဆိုတော့အဲ့ဆိုရင် R2 ဘက်က full မဟုတ်တဲ့ကောင်တွေဆိုရင်250တခြား prefix တွေဆိုရင်သူကတခြား prefix တွေဆိုရင်250 full ဆိုရင်500ဒီဘက်ကကျတော့ full ဆိုလို့ရှိရင်250ကျန်တဲ့ကောင်တွေဆိုရင်500အဲ့တော့ကျန်တဲ့ကောင်တွေဒီ250နဲ့500နဲ့ရှင်းရင်250ဘက်ကနေလို့ကြောင့်ကျန်တဲ့ကောင်ဆိုဒီဘက်ကသွားမယ်အခုဆိုဒီဘက်ကသွားမယ် okay ဟုတ်မဟုတ်ကျွန်တော်ဒီမှာကြည့်မယ်အကြည့် full လမ်းကြောင်း2ကြောင်းရှိတယ်ဒါပေမဲ့ခုနကတော့ထက်ဆိုင်အခု13တော့13 R3 ဘက်ကနေသွားမှာဆိုတော့ metric value 250 R2 ဘက်ကကျတော့500ပြီးတော့နည်းတဲ့ value ဒီ prefer ကိုဖြစ်တဲ့ကြောင့် R3 ဘက်ကသွားတယ် full ဒီမှာ R4 ကကျင်ရတာ full ဒီ loopback 0နဲ့ loopback 1ကိုကျင်ရတာတော့ other prefix ကိုကျင်ရင်ဒီကောင်ဒီမှာအဲ့မှာ R2 ဘက်ကပေါ့ကိုဒီ R2 ဘက်ကလမ်းကြောင်းပိုပြီး prefer ဖြစ်တယ်ဘာလို့လဲဆိုတော့ MIDI value ကပိုပြီးနည်းလို့အဲ့ခါကျတော့ကျွန်တော်တို့မှာ3ကြည့်မယ် full အဲ့ဆိုရင် R3 ဘက်ကသွားမယ်ပြီးရင် next ဆိုဒီ13တော့2ဆိုပြီးသွားလိုက်မယ်ဒီမှာ R3 ဘက်ကသွားတယ်44တော့ဒီ R4 loopback 1ကိုသွားမယ်ဆိုရင်တော့ R2 ဘက်ကသွားလိုက်မယ် okay ဒီမှာဆိုလို့ရှိရင်ဒီ next ဆိုပထမဆုံးဟောက်ကထွဲတော့2ဖြစ်နေတယ်okay next ဆိုပြီးထွဲတော့2 R2 ဖြစ်သွားပြီအဲ့တော့ဒီမှာကျွန်တော်ဒီပေါ်ကပြောခဲ့တဲ့အချက်လေးတဲ့အတိုင်းပဲဒီ
ဒီ AS23 ကနေပြီးတော့ R1 ကိုသူ့ရှိဝင်လာမယ်ဘယ်လိုဝင်လာမယ်ဒီလမ်းကြောင်းအတွက်ဘယ်လိုဝင်လာမယ်ဆိုတော့ immediate value သုံးပြီးပြောတယ် AS23 က immediate value ကို AS1 မှာရအောင် exchange လုပ်လို့ရတယ် lowest value is the preferred path okay ဟုတ်တယ်ဒီမှာဆိုလို့ရှိရင် value နည်းတဲ့ဘက်ကနေပဲရွေးချယ်ပြီးတော့သွားအောင်ကျွန်တော်ကိုယ်ကလောက်ထားတယ်အဲကျွန်တော်ကိုယ်ကလောက်ထားတဲ့အတိုင်းပဲဖြစ်တယ် lowest value ရှိတဲ့လမ်းကြောင်းကိုပဲရွေးပြီးသွားတာကိုတွေ့ရတယ်ပြီးရင် propagate to all router ဒီ 23 ကနေပြီးတော့ advertise AS1 ကို AS23 နဲ့ AS1 ကို advertise လုပ်လိုက်တဲ့ value က AS1 မှာပဲရှိရမယ် AS5 ကိုမရောက်လာဘူးအဲတော့နာကြည့်မယ် R5 မှာကျွန်တော်တို့အဲ value တွေရောက်မလာဘူးနေရာတွေ250မှာကြည့်4.4.4 44.44ပြရောက်မလာဘူး MD value တွေဒါပေမဲ့သူစီရသွားရင်တော့ကျွန်တော်တို့ခုနပြောထားတဲ့အတိုင်းပဲ R1 သွားတယ်လို့ပဲသူက R1 ရောက်သွားတယ်ဟုတ်တယ် 4.4.4.4 R4 လူပဲစီကိုသွားနေတယ်ဆိုရင်က R3 ဘက်ကပဲသွားအောင်ဒီဘက် R2 ဘက်ကသွားလို့မရအောင်ဟုတ်လဲဆိုတော့ MD value တတ်မှတ်ထားပြီးသားဖြစ်တယ် Okay ဒီမှာ44.44 စမ်းကြည့်မယ်သူက R2 ဘက်ကပဲသွားအောင်R2 ဘက်ကသွားတယ်အဲ့တော့ MED ကိုကျွန်တော်တို့ဘယ်လိုအခြေအနေမျိုးမှာသုံးလို့ရတယ် MED ကဘာလဲဆိုတော့ဘယ်လို configure တွေလုပ်ရလဲဆိုတော့ဒီလောက်ဆိုရင်နားလည်ပြီးတော့အသုံးချတတ်မယ်လို့ယူဆပါတယ် MED မှာတခြား feature လေးတွေရှိတယ် MED ကိုဘယ်လို configure လုပ်လဲဆိုတော့ကျွန်တော်တို့ဒီ preface လေးတွေ router တွေသုံးပြီးတော့ neighbor ကနေပြီးတော့ out ဆိုပြီး router နဲ့ advertise လုပ်လို့ရလို့ရှိတယ်လို့ preface တွေအားလုံးအတွက်default MED value ဘာညာပေါ့နော် default metric ဆိုပြီးတော့ BGP အောင်မှာဒါတွေ configure လုပ်တာတွေပါလေရှိသေးတယ်ဒါပေမဲ့အဲ့ဒါတွေသိသုံးထားတော့မရှိဘူးသုံးနေတယ်အခုကျွန်တော်ပြတဲ့ပုံစံမျိုးကို real world တွေမှာညာဘာဖြစ်သုံးနေဆိုတာကိုတွေ့ရပါလိမ့်မယ်ဒီလောက်ဆိုရင်အားလုံးပဲချိန်နိုင်မယ်လို့ယူဆပါတယ် Cheers တင်ပါတယ်